ခုပြောပြမယ့်အကြောင်းအရာတော့ကွန်ကရစ်နဲ့ပတ်သက်တဲ့နည်းပညာဖြစ်တဲ့ concrete technology ကိုခေါ်တယ်။ concrete ကဆိုရင်တော့အရာဝတ္ထုနှစ်ခုကိုနော်မတူညီတဲ့အရာဝတ္ထုနှစ်ခုရဲ့ composite material တွေရှိနေတယ်။အဲ့ဒီ composite material တွေကတူတကူစီးကပ်ပြီးတော့နော်တိဆောက်တဲ့ဟာကို concrete လို့ခေါ်တယ်။အဲ့တော့အဲ့ဒီ concrete မှာဘာပါလဲဆိုတော့နော်အဲ့ဒီမှာဆိုရင် aggregate particle တွေပါတယ်၊ကြီးစားတွေပါတယ်။နော်သူတို့ကော်နဲ့ကတ်ထားတဲ့ပုံစံမျိုးပြုလုပ်တယ်။ပြုလုပ်တဲ့အခါမှာဆိုရင်အဲ့ဒီ concrete မှာဆိုရင်နော် composite material ဖြစ်တယ်နော်အဲ့ဒီ composite material ကဘယ်လိုရေးလို့ရလဲဆိုတော့ concrete မှာဆိုရင် failure နဲ့ binder နော်ဖြည့်ပေးတဲ့အရာနဲ့စီးကပ်တဲ့အရာအဲ့နှစ်ခုပေါင်းတာ concrete လို့ခေါ်တယ်။အဲ့တော့အဲ့ဒီ binder အမျိုးအစားကိုသုံးတာပေါ့မူတည်ပြီးတော့မှနော် concrete ကိုနာမည်အမျိုးမျိုးပေးလို့ရတာဖြစ်တယ်။အဲ့တော့အဲ့ဒီခါမှလေ concrete ကဆိုရင်တော့ hydraulic cement လို့ခေါ်တယ်။အဲ့ဒါအဲ့မှာဆိုရင် hydraulic cement နော်ဒီနဲ့ပြုလုပ်တာမျိုးတွေရှိတယ်။နောက်ကလေ asphalt နဲ့ပြုလုပ်ရဲဆိုရင်လည်း asphalt cement လို့ခေါ်တယ်။တကယ်လို့ polymer နဲ့ပြုလုပ်တယ်ဆိုရင်လည်း polymer concrete လို့ခေါ်တယ်။non hydraulic cement ဆိုကြရတော့ပါလဲဆိုရင်အဲ့ဒီ non hydraulic cement ਆ ဆိုရင်ရေနဲ့ရောစပ်ဖို့လည်းလိုအပ်တာဖြစ်တယ်ဒါဆိုရင် concrete တဲ့လဘာဝကိုဖြစ်တယ်အဲ့တော့เนาะ concrete မှာအနေနဲ့ဆိုရင်เนาะဒီရေတို့ပါတို့ hydraulic cement မှာဖြစ်သလိုတခြား concrete ကရေမှာပါပဲねเนาะဒီလိုစွိုင်းရအောင်ရမှာမဟုတ်ဘူးအဲ့တော့ဒါ concrete ရဲ့ဒါ equation တွေဖော်ပြထားတယ် concrete မှာပါတဲ့เนาะဒီကကယ်ဆီယမ်ကာဗွန်လေးကိုအပူပေးလိုက်ရင်ကယ်ဆီယမ်အောက်ဆိုက်နဲ့ကာဗွန်ဒိုင်အောက်ဆိုက်ဖြစ်လာတယ်။အဲဒီကယ်ဆီယမ်အောက်ဆိုက်နဲ့ရေနဲ့ထပ်ပေါင်းလိုက်ဆိုရင်ကယ်ဆီယမ်ဟိုက်ဒရိုလိုက်ဖြစ်လာတယ်။အဲဒါကြောင့်မလို့ဒါဒီတို့ကွန်ရီဘာသုံးတဲ့နော်ဒီဓာတ်ပစ္စည်းတွေနဲ့ပတ်သက် equation တွေဖြစ်တယ်။အဲ့တော့အဲ့ဒီကယ်ဆီယမ်အောက်ဆိုက်ကဒါ line stream ဖြစ်လာတယ်။အဲ့ဒါကြောင့်သူ့ကိုအပူပေးလိုက်တဲ့ခါမှာဆိုရင်ကယ်ဆီယမ်အောက်ဆိုက်က CaCO3 နဲ့ H2O နော် line stream ဖြစ်လာတယ်။အဲ့ဒီခါမှာအဲ့ဒီဟာနဲ့ပတ်လို့ gypsum နဲ့ mortar တွေကိုရောပြီးလာရောလိုက်တဲ့ခါမှာဆိုရင်ဒီ concrete ကကယ်ဆီယမ်ဆာဖိုက်နော်ဆာဖိတ်လည်းဖြစ်လာတာဖြစ်တယ်အဲ့တော့ကယ်ဆီယမ်ဆာဖိတ်နဲ့ရေနဲ့ပေါင်းဆက်ပြီးတော့မှနော်ရရှိတဲ့ဒါဒီဒီကယ်ဆီယမ်ဆာဖိတ်ကိုမှထပ်ပြီးဂျင်ဆန်နေထပ်ပြီးတော့ရောလိုက်တဲ့ရေနဲ့ထပ်ပြီးရောလိုက်တယ်ဆိုရင် concrete ကပုံပြီးအားဖြစ်လာတဲ့ဒါနောက်ဆုံးရတဲ့ equation ဖြစ်တယ်ဒါဆိုရင်ဒါ concrete ကိုအသုံးပြုပြီးတော့ရင်တော့ဆောက်တဲ့ pyramid တွေပုံဖော်ပြထားဖြစ်တယ်ဂျင်ဆန် concrete တွေအဲ့တော့အဲ့ဒီ concrete မှာဆိုရင်တော့ concrete တွေမှာဆိုရင်တော့ဒီ steel rebar ရှိတယ်ဒါ concrete bar ပေါ့အဲ့မှာ concrete မှာဆိုရင်ဒါပါလို့ဆိုရင် prespec rebar လို့ခေါ်တယ်အဲ့ဒီကောင်ကျတော့ cast concrete လို့ခေါ်တာ concrete ရှိတယ်ဒါ anchor ရှိတယ်အဲ့မှာဆိုရင်ဒီလို bar ကိုလုပ်ထားတဲ့ဇာတ်ဆိုရင် cast concrete လို့ခေါ်တယ်အဲ့ဒါကျတော့ release car rebar လို့ခေါ်တယ်အဲ့ဒါဘာဆိုရင်အဲ့ဒီနော် pre-stressing concrete concrete ကို pre-stress လုပ်တဲ့အခါမှာကြိုပြီးတော့ပါနော်အားဖြည့်တဲ့အခါမှာဆိုရင်တော့ဒါပထမဆုံးဒီ river ထားမယ်ထားပြီးတော့မှဒီကွန်ကရစ်ကိုဖြည့်လိုက်မယ်ဖြည့်ပြီးတော့မှဒီအားဖြည့်လိုက်တဲ့ဆိုရင်ဒီလိုတော့ကွန်ကရစ်ဟိုရမှာဖြစ်တယ်အဲ့တော့အဲ့ဒီခါမှဆိုရင်concrete အနေနဲ့ဆိုရင်တော့စာရင်းဘာဖြစ်လဲဆိုရင် concrete တွေက compact ဖြစ်လာတယ်เนาะတိတ်စည်းကျစ်လက်တဲ့ concrete တွေဖြစ်တယ်နောက်ပြီးတော့အရှင်းသားမြင့်မြင့်ဆောင်ရွက်နိုင်တဲ့ hyper bomb concrete တွေဖြစ်လာတာဖြစ်တယ်အဲ့တော့အဲ့ဒီ concrete ကိုမှဒီလိုเนาะအဲ့ဒီ concrete ကိုတိဆောက်တဲ့ခါမှဆိုရင်အဓိကတော့เนาะညီညွတ်မျှတာတဲ့เนาะလိုအပ်ချက်တွေရှိနေတယ်အဲ့တော့အဲ့ဒီတာမာပစ္စည်းတွေနဲ့ကဒါကွန်ကရစ်ကိုလုပ်လို့မရဘူးအဲ့တော့အဲ့ဒီကွန်ကရစ်ရဲ့အမျိုးအစားပေါ်မူတယ်လောက်ဘူးအမျိုးအစားကိုမူတည်ရောမှဘယ်နေရာမှာထားမလဲနောက်ပြီးတော့ဘလို့တစ်ခုတစ်ခု꿰ချားထားမလဲเนาะဘလောက်เนาะရေရှည်ဆက်မှုနဲ့မှုနဲ့ပတ်သက်တဲ့เนาะအရေးချင်းတွေရှိရမယ်နောက်ပြီးတော့ဆက်ဆိုင်เนาะကွန်ကရစ်ကိုဆက်ပြုတ်လုပ်တဲ့အချိန်မှာဆိုရင်လည်းပဲပို့ပြီးတော့အင်အားများရမှာဖြစ်တယ်ဒါပြီးပို့ပြီးတော့အကျန်း brand ခံလိုက်ရမယ်နောက်ပြီးတည်ငြိမ်မှုလည်းရှိရမယ်ဒုတွေလည်းတည်ငြိမ်မှုရှိရမယ်နောက်ပြီးတော့ပြင်းထန်တဲ့သဘောပေါင်းခြင်းပါဆိုရင်ပို့ပြီးကြာကြာရှည်ရှည်လေဒီเนาะဒီလုံးဆောင်နိုင်မှုလိုအပ်တာဖြစ်တယ်အဲ့တော့အဲ့ဒီ cell composite concrete တွေရတော့ပါလဲဆိုရင် high performance concrete မျိုးတွေဖြစ်နေကြတယ်အဲ့တော့အဲ့ဒီဟာဆိုရင် form တွေရနေပြီးတော့ compact manner နဲ့ဒီ form တွေကိုပေးလို့ရတာဖြစ်တယ်နောက်ပြီးအဲ့ဒါ mechanical vibration မလိုဘဲနဲ့လည်းဒီเนาะ concrete ကတိတ်ပြီးကျစ်လက်သွားနိုင်တာဖြစ်တယ်ရာဆိုရင်ဒါ concrete ကိုတုံးတဲ့ modern concrete ကိုသုံးပြီးတော့ဒီဆောက်တဲ့အဆောက်အုံတွေကိုဖော်ပြထားတာဖြစ်တယ်အဲ့တော့ concrete မှာဆိုရင် structure နဲ့ material လိုတယ်အဲ့တော့ပထမ portland cement ဆိုတဲ့အကြောင်းမှာဗာလဲဆိုရင် portland cement ကနဲ့ရေနဲ့เนาะအဲ့ဒါရွေးချယ်တဲ့เนาะ mix လုပ်တဲ့အရာတွေပေါင်းလိုက်တယ်ဆိုရင်အဲ့မှာ cement နဲ့ပတ်သက်လို့ကော်ရရှိတာဖြစ်တယ်အဲ့ဒီမှာเนาะအဲ့မှာ line ကိုမှเนาะထုံးအောင်ထပ်ပြီးထည့်လိုက်တယ်ဆိုရင် mortar ingredient ဖြစ်သွားတယ်အဲ့ဒီကမှအဲ့ဒီကနဲ့ဖတ်ပြီးတော့မှဒီ coarse aggregate တွေเนาะဒီလိုကြောက်ခဲတွေအစားကြီးစားတွေထည့်လိုက်တဲ့အခါမှာဆိုရင် concrete ဖြစ်သွားတာဖြစ်တယ်ဒါပါဆိုရင် portland cement မှာဆိုရင် concrete ဘလို့ရရှိလဲဆိုတော့နီလာစီကိုဖော်ပြလာဖြစ်တယ်အဲ့တော့အဲ့ဒီ portland cement အနေနဲ့ဆိုရင်ဒါတူအားဆိုရင်ဒီဟောင်ကောင်မှာရှိတာ80 concrete ရှိတယ်80 meter pascal ရှိတယ်
အဲ့ဒီကုနော်ကွန်ကရစ်ကောမှာဒီခေါင်ကောင်မှာတိဆောက်တဲ့နော်အဆောက်အဦကသုံးပြလာတဲ့ဖိုးရနယ်ဖိုးရင်းမီတာမြင့်တဲ့နော်အင်တာနက်ရှင်နယ်ဖိုင်နန့်စ်စင်တာအပြီးဆိုင်ရာနော်ဒီစီးပွားရေးနဲ့ပတ်သက်တဲ့ဌာနမှာဆိုရင်ဒီနော်အဆောက်အဦမှာဆိုရင်ဒီကွန်ကရစ်ကိုသုံးပြထားတာဖြစ်တယ်အဲကွန်ကရစ်တွေကဒါသုံးပြတဲ့နော်ဒီတရုတ်မှာရန်စီယူပါမှာသုံးတဲ့နော်ကွန်နော်ဒီလို bridge တွေတံတားတွေမှာလည်းကွန်ကရစ်ကိုသုံးပြထားတာဖြစ်တယ်အဲဒါဆိုရင်ဒီကအဲ့လိုပေါ်လင်းစီမံသုံးပြတဲ့နော်ကွန်ကရစ်အဆောက်အဦတွေပေါ်ပြထားတာဖြစ်တယ်နောက်ပြီးတော့ဒါဆိုရင်ဒီနော် China ဂျန်ဆူမှာရှိတဲ့နော်ဒီတံတားမှာစီးတူအဲ့လိုကွန်ကရစ်ကိုသုံးပြတီဆောက်ထားတာဖြစ်တယ်အဲ့တော့အဲ့ဒီမှာကွန်ကရစ်ကိုပြုတ်လုပ်တဲ့အခါမှာဆိုရင်ကနော်ကာတာလေးဆိုတော့ကွန်ကရစ်ဘယ်လိုအရေးအချင်းတွေရှိကြလဲဆိုတော့ကွန်ကရစ်ကိုအသုံးပြုခြင်းအပြင်နော်ပို့ပြီးတော့လဲကွန်ကရစ်ကဆိုရင်လာဈေးတက်တာတယ်နောက်ပြီးတော့ဒီအစင်းသစ်ရှိတဲ့ပစ္စည်းမျိုးတွေနဲ့မပေါင်းနေတာဖြစ်တယ်အဲ့ဒီခါမှာနော်ထုတ်လုပ်နိုင်တဲ့တခြားအင်ဂျင်နီယာတိဆောက်တဲ့ပစ္စည်းမျိုးတွေဆိုင်ကွန်ကရစ်ကနော်ဒီဈေးကလည်းပိုသက်လာတာဖြစ်တယ်အဲ့တော့ကွန်ကရစ်မှာဆိုရင်အဓိကဝါရေတို့နော်ရီစာတို့နော်နောက်ကဘီလမြေတို့ပေါင်းပေးရမယ်အဲ့ဒီပေါင်းပြီးတဲ့ခါမှာဆိုအဲ့လိုကွန်ကရစ်မျိုးပါစေတာမန်စတီးတို့ပလတ်စတစ်တို့ပိုလီမာတို့ဆိုင်ပို့ပြီးတော့လဲเนาะဈေးတက်လာတာဖြစ်တယ်နောက်တစ်ခုကအဲ့ကွန်ကရစ်အနေနဲ့ကပို့ပြီးတော့လဲခိုင်မာမှုရရှိတယ်အဲ့အရာတွေအားဆိုရင်ကွန်ကရစ်ရဲ့အရေးအချင်းတွေဖြစ်ကြတယ်အရေးသာချက်တွေဖြစ်တယ်ရောက်လို့ကွန်ကရစ်ကိုပြုတ်လုပ်တဲ့ခါမှာဆိုရင် ambient temperature ပတ်ဝန်းကျင်မှာရှိတယ်เนาะအပူချိန်နဲ့မူတည်တယ်သုံးတဲ့ပို့ပြီးတော့เนาะမာကျော်စီတဲ့ပစ္စည်းမျိုးတွေဘဝရဲ့အရေးအချင်းမှာမူတည်နေတာဖြစ်တယ်အဲ့ကွန်ကရစ်ကိုပုံသုံးနိုင်စွမ်းပေါ်မှာလည်းအကြီးကမူတည်တယ်နောက်ပြီးတော့เนาะစွမ်းရင်နဲ့ပတ်သက်လို့ထိထိရောက်လှုပ်ဆောင်နိုင်စွမ်းတွေလည်းလိုတယ်နောက်ပြီးရေကိုခုခံမှုများတဲ့စွမ်းရင်เนาะခုခံမှုလည်းကောင်းအောင်ရှိနိုင်ဖို့လိုတယ်ဒီကွန်ကရစ်နဲ့ပတ်သက်လို့နောက်တစ်ခါเนาะအပူချိန်မြင့်လာတဲ့ခါမှာခုခံမှုတွေလည်းရှိဖို့လိုတာဖြစ်တယ်ဒါဆိုရင် high concrete တွေနဲ့ပတ်သက်တဲ့အရေးအချင်းတွေဖြစ်တယ်နောက်က able to consume the waste အဲ့ဒီမှာဆိုရင်ဒီ concrete မှာရှိတဲ့เนาะအညစ်အကြေးတွေကိုလည်းသူကသုံးဆွဲပေးနိုင်ရမယ်နောက်ပြီးတော့เนาะ able to work with the reinforcing steel အဲ့ဒီ concrete မှာအားဖြည့်တဲ့တန်ချောင်းတွေတာမဏိချောင်းတွေထည့်တယ်အဲ့ဒီတာမဏိချောင်းတွေထည့်တဲ့အခါမှာလည်းပဲ concrete ကကောင်းအောင်မလုပ်နိုင်ဖို့လိုတာဖြစ်တယ်အဲ့ဒါဆိုရင်အဲ့ဒီမှာရှိတဲ့ concrete နဲ့ပတ်သက်လို့ steel နဲ့ပတ်သက်လို့เนาะလှုပ်ဆောင်မှုတွေအရေးအချင်းတွေပြောတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်လို့ကွန်ကရစ်ကိုသုံးပြုခြင်းအပြင်เนาะကွန်ကရစ်အနေနဲ့ကဘာလဲစတီးကိုเนาะကာကွယ်မှုပေးနိုင်တယ်။ဘာကြောင့်လဲဆိုတော့အဲ့မှာ CH ကိုလုပ်နိုင်တဲ့အဲ့ကလေးတွေဖြစ်လာတယ်။အဲ့ဒါဆိုကာကွယ်မှုပေးနိုင်တာဖြစ်တယ်။အဲ့လိုပေးနိုင်ဖို့လည်းလိုအပ်တယ်။နောက်ပြီးတော့လိုအပ်တဲ့ဆွဲဆံခံနိုင်အားတွေเนาะနောက်ကပတ်ဝန်းကျင်နဲ့ပတ်သက်လို့ကာကွယ်မှုတွေလည်းပေးနိုင်ရမှာဖြစ်တယ်။နောက်တစ်ခါအဲ့လိုเนาะမလိုအပ်တဲ့ပစ္စည်းမျိုးတွေကိုလည်းပဲကာကွယ်ပေးရမယ်။ဓာတုဗေဒပစ္စည်းတွေเนาะတန်ချောင်းကိုမတိုက်စားအောင်လည်းကွန်ကရစ်ကကာကွယ်ပေးနိုင်ဖို့လိုအပ်တာဖြစ်တယ်။နောက်က less maintenance require တာမန်အခြေအနေမျိုးမှာဆိုရင်တော့အဲ concrete ကဒီဆောက်တဲ့နော်ຢာတွေဆောက်ဦးပြဆိုရင်ဘာမှပြင်ဆင်ဖို့မလိုဘူးနောက်ပြီးတော့ paint နော်ဆေးသုပ်ဖို့လည်းမလိုဘူးနော်ຢာတို့အမျိုးမျိုးမှာခံနိုင်မှုရှိတယ်ဒါပေမဲ့တခြား steel တွေ wood တွေနေကြတော့အဲ့ဒါတွေလိုအပ်တယ်ဆေးသုပ်ဖို့တွေပြင်ဆင်ဖို့လိုတယ် concrete တွေကမလိုဘူးနောက်ကအဲ coating နဲ့ painting တွေအားဆိုရင်တော့ဟိုနှစ်အနည်းငယ်မှာပြန်ပြီးတော့ပြောင်းလည်နိုင်ဖို့ဖြစ်တယ်နော် concrete မှာဟိုပြုပြင်ထိန်းသိမ်းဖို့လည်းလိုအပ်တဲ့ဈေးစကားဆိုရင်တခြားနော် steel တို့ဝိုဒန်လို့စတော့ချာနေတဲ့ဆိုင်ပို့ပြီးအများကြီးသက်သာမှုရှိတယ်။နောက်ကကွန်ကရစ်နဲ့ပတ်သက်လို့ကနော် brittle failure mode ရှိတယ်။သူကကွန်ကရစ်ကနော်မကျွတ်ဆက်မှုရှိတယ်။အဲ့တော့အဲ့ဒီကျွတ်ဆက်မှုရှိတဲ့ပုံတွေအားဆိုရင်ကွန်ကရစ်နဲ့ပတ်သက်လို့ brittle ရှိတဲ့ equation တွေ quadrature brittle တွေ tensile တွေအဲ့လိုရှိတဲ့ပစ္စည်းမျိုးကိုဖော်ပြထားတယ်။အဲ့တော့ကွန်ကရစ်အားဆိုရင်ဒီလိုပစ္စည်းမျိုးထဲမှာပါဝင်တာဖြစ်တယ်။သူကမခိုင်နိုင်တဲ့ damage လို့ကျွတ်ဆက်မှုမကျော်မှုရှိတယ်။အဲ့ဒါမျိုးအဲ့ဒီခါမှာဆိုရင်ဒီကွန်ကရစ်နဲ့ပတ်သက်တဲ့ဒီ steel နဲ့ပတ်သက်လို့ concrete တွေ steel နဲ့ concrete နဲ့ပတ်သက်တဲ့ toughness ကဆွဲထားတဲ့ diagram ဒီမှာဖော်ပြထားတယ်။အဲ့ဒီ concrete တွေက low tensile strength နော်ဆွဲခံဆန်တိုင်းကနည်းတယ်။ဒါပေမဲ့ low စာ roughness ductility လည်းနည်းတယ်။နောက်က spacing space စာ length နော်အဲ့ဒါလည်းနည်းတယ်။ဒါပေမဲ့ concrete အနေနဲ့အဆိုရင်ဘာများလဲဆိုရင်သူက compressive strength ကိုပို့ပြီးခံနိုင်တာဖြစ်တယ်။နောက်ကနော်အဲ့ဒီ framework တွေကို concrete ကိုပြုလုပ်တဲ့ခါမှာဆိုရင်တတ်မှတ်တဲ့နော်အင်အားရှိဖို့အောင်ပြုလုပ်ဖို့လိုတယ်။နောက်ပုံစံသွင်းဆောင်သုံးဆောင်ဖို့ပဲလိုတယ်။နောက်ပြီးတော့နော်ပို့ပြီး concrete ကိုပို့ပြီးဆက်ဖြစ်သွားဖို့အတွက်နော်ကြာတဲ့အချိန်ကလည်းလိုအပ်တာဖြစ်တယ်။အဲ့တော့နောက်ကအဲ့ဒီပါဆိုရင် concrete ကိုပြုလုပ်တဲ့ခါမှာ reinforced concrete တွေမှာ structure material တွေထည့်ပေးရမယ်။ထည့်ပေးတဲ့ခါမှာ steel bar တွေထည့်ပေးရမယ်။ထည့်ပေးတဲ့ခါမှာအဲ့ဒါကြောင့်မလို့ low မှာ concrete အနေနဲ့ဆိုရင် low tensile strength ရှိတယ်။ဆွဲဆန့်ခံနိုင်ဖို့နည်းတဲ့အတွက် concrete ကဆိုရင်ဒါနော်သူကဧကွဲလာတာဖြစ်နိုင်တာဖြစ်တယ်။အဲ့ဒီပြဿနာကိုနော်ကျော်လွန်ဖို့ရဆိုရင် prefab concrete ကိုအသုံးပြုရတာဖြစ်တယ်။rainbow structure တွေအားဆိုရင်တော့အဲ့ဒီအခါမှာ tension တွေပြစ်လာတယ်နောက်ကယာတူဥတုများတဲ့အခါမှာဆိုရင်ဒါအက်ကွဲလာတွေဖြစ်လာနိုင်တာဖြစ်တယ်အဲဒါမျိုးဒီ equation ကဖော်ပြတယ်ဒီဇာတ်ကဘာဖော်ပြထားလဲဆိုရင်
concrete တွေနဲ့ပတ်သက် weight နဲ့ပတ်သက်ပြီးတော့ဒီ concrete အမျိုးအစားတွေသူတို့ရဲ့ unit weight တွေကိုဖော်ပြထားတဲ့ဇာတ်အားဒီမှာတွေ့ရမှာဖြစ်တယ်ဒါ concrete တွေရဲ့အမျိုးအစားတွေ unit weight တွေနောက်ကသူတို့ရဲ့အမျိုးအစားတွေနဲ့နော်ဖော်ပြထားတဲ့ဇာတ်အားဖြစ်တယ်အဲဒါအားလည်းပဲ concrete နဲ့ပတ်သက်လို့ဒီ compressive stress တွေဖြစ်တဲ့အခါနိုင်မှုတွေကိုတခုတခုလာနှိုင်းယှဉ်လာတယ်ဖြစ်တယ်အဲနောက်တစ်ခါနော် concrete မှာထည့်ပြီးတော့နော်ပုံပေါင်းလိုက်တဲ့ adhesive တွေပေါ့လေ MDF တို့ fiber reinforce ဆို DSB concrete တို့ polymer concrete တို့အဲ့လိုပေါင်းလိုက်တယ်အဲ့လိုဖြစ်ဖို့အတွက်ဆိုရင်ဘလို့နော်ပစ္စည်းတွေထပ်ပေါင်းရမယ်ဆိုတာဒီဇာတ်မှာဖော်ပြထားတယ်အဲ့တော့ဒီမှာရှိတဲ့ပစ္စည်းပေါ်မူတည်ပြီးတော့မှဒီ concrete အမျိုးအစားတွေဖြစ်ပေါ်လာတာဖြစ်တယ်အဲ့တော့အဲ့ concrete နဲ့ပတ်သက်လို့ weight လို့ ratio WC ratio လည်းလိုအပ်တာဖြစ်တယ်အဲ့တော့ WC ratio ကတော့ဘာလဲဆိုရင် weight နဲ့ cement နဲ့ water နဲ့ cement နော် concrete မှာရေနဲ့နော်ဒီဗီလာမြေဘယ်လောက်ပါမလဲအဲ့ဒီအချိုးအစားကိုမူတည်ပြီးတော့ concrete ရဲ့အရေးအချင်းတွေပြောင်းလဲသွားတယ်အဲ့အဲ့ဒီခါမှာလည်းပဲဒီမှာရှိတဲ့ဒီ equation အားဆိုရင် concrete နော် finite ခံနိုင်မှု equation ကတော့ဒီညီမရှင်းနဲ့တွဲချင်တာဖြစ်တယ်အဲ့ဒီခါမှာ fc အားဆိုရင်လာ finite ခံနိုင်တဲ့အားဖြစ်တယ် b ကတော့ဘာလဲဆိုရင်လာ gain တွေဖြစ်နေတယ် a ကတော့နော် ambience အား constant ဖြစ်တယ်အဲ့ constant တောင်းပေါ်နေမှာဖော်ပြတာအဲ့ equation နဲ့မူတည်ပြီးတော့မှ concrete ရဲ့ finite အားခံနိုင်အားကိုတွဲချက်တာဖြစ်တယ်အဲဒါလည်းပဲကွန်ကရစ်ရဲ့ finite အခံနိုင်အောက်တွက်ချက်တဲ့နောက်ညီများချင်းတို့ဖြစ်တယ်အဲ့ဒီကမှာ fc ရ compressive stress a နဲ့ b ရတော့ပါလဲဆိုရင်တို့က gain တွေဖြစ်ကြတယ်အဲ့တော့အဲ့မှာပါဝင်တဲ့ concrete မှာပါဝင်တဲ့နော်ရည်စာတွေပေါ်မူတည်ပြီးတော့မှဒီ a နဲ့ b ရတန်ဖိုးကကွဲပြားသွားတာဖြစ်တယ်အဲ့ဒီကမှာ fc ရတော့ဒါ finite ခံနိုင်အောင်မှာရှိတယ်အဲ့တော့အဲ့ဒီကမှာဆိုရင်24ရက်မှာ concrete ကဘလောက်မျိုးစံဘလောက် finite ခံနိုင်မှုအားရှိတယ်လဲဆိုတာကိုဖော်ပြထားတာဖြစ်တယ်အဲ့တော့ c by w ဆိုရင် cement to water ratio ပါဆိုရင် water to cement ratio ရဲ့ပြောင်းပြန်ဖြစ်တယ်အကွန်ကရစ်မှာပါတဲ့ပစ္စည်းမျိုးစားတွေ content နေဖြစ်တယ်အဲကွန်ကရစ်အနေနဲ့ရတော့ဗာလဲကွန်ကရစ်မှာဆိုရင်လာနော် binding ပြရမယ်အတူတူကသိသိကြီးဖြစ်နေရမယ် coating နော်မျက်နှာပြင်မှာဒီလို moment ထားမယ် lubricate တွေချောမှုပေါ်လဲလိုအပ်တာဖြစ်တယ်အဲအဲ့မှာကွန်ကရစ်မှာပါတဲ့ဒီလိုနော် paste တွေအားဆိုရင်နော်စီးကပ်တဲ့ဟာတွေအားဆိုရင်ဒီကွန်ကရစ်ကတခုခုချင်းစီမှာပါဝင်တဲ့ရည်စာတွေအကုန်လုံးကိုလည်းပဲစုပြီးတော့ဆွဲဆန်းနိုင်ရမှာဖြစ်တယ်နောက်က reinforcing bar တွေအားဖြည့်တဲ့တန်လန်းတွေကိုလည်းဆွဲနိုင်ရမယ် fiber တွေ glue တွေအကုန်လုံးကိုလည်းပဲเนาะပစ္စည်းတစ်ခုတစ်စောင်းနဲ့ဖြည့်အောင်ပြုလုပ်နိုင်ဖို့ဟာလိုတာဖြစ်တယ်အဲ့တော့အဲ့ဒီ concrete တွေနေရာဆိုရင်ဒီလိုပြုလုပ်ခြင်းအားဖြင့်เนาะ concrete တွေအနေနဲ့တစ်ခုတစ်ခုစီးကပ်နေရမယ်စီးကပ်နေတဲ့ခါမှာအဲ့ဒီကမှာဆိုရည်စာတွေရွေ့ရှားမှုတွေ fiber တွေရွေ့ရှားမှုတွေကိုလည်းเนาะကာကွယ်နိုင်ရတာဖြစ်တယ်အဲ့တော့အဲ့ဒီ concrete တို့အဲ့လိုအရေးချင်းတွေမှာပါဝင်တဲ့ concrete မှာပါဝင်တဲ့เนาะဒီ content တွေပေါ့လေပါဝင်မှုတွေအားဆိုရင် concrete ရဲ့အလုံးလုံးဆောင်မှုမျိုးဒါအဓိကဩဃာတက်ရောက်နေတာဖြစ်တယ်ဒါကြောင့်မလို့အဲ့ဒီအားနဲ့ပတ်သက်လို့ concrete နဲ့ပတ်သက်တဲ့เนาะဒီလိုတိတ်သိချင်းတွေအားဆိုရင်ဒီမှာဖော်ပြထားတယ်နော် concrete ရဲ့ hash strength ရော concrete ရဲ့တိတ်သိချင်းရောဒီအားဖြစ်တယ်နောက်တစ်ခါတော့ဆာ aggregate တွေတော့ဒါတွေအားဆိုရင်เนาะ concrete မှာပါတဲ့ရည်စာတွေရဲ့အရွယ်စားတွေဘယ်လောက်အရွယ်စားတွေရှိရမလဲဆိုတာဖြစ်တယ်အဲ့တော့အရည်စားအရွယ်စားပေါ်မူတည်ရောမှာ concrete ရဲ့เนาะအရေချင်းတွေကကွဲပြားသွားတာဖြစ်တယ်အဲ့တော့ concrete ကပို့ပြီးတော့မှ maximum aggregate size တွေဖြစ်လာတဲ့ဆိုရင်ပေါ်စီမံပေးစရာပို့ပြီးတော့လိုအပ်တာဖြစ်တယ်ဒါမှမဟုတ်ဒီမှာရည်စာတွေကတန်နေအနည်းဆုံးတော့သေးသေးများပြုလုပ်ခြင်းအားဖြင့် concrete ကပို့ပြီးတော့နော် strength ပို့ပြီးတော့တက်လာတာဖြစ်တယ်အဲ့တော့အဲ့ဒီမှာရှိတဲ့နော်ဒီမှာရည်စာတွေပါတဲ့အမျိုးအစားတွေအကုန်လုံးကနော်ဒါလည်းဆိုရင်လိုနော် CYA ရနော်တင့်တော်တဲ့အရွယ်အစားတော့ ठी ကိုကြီးဖို့လိုအပ်တာဖြစ်တယ်အဲ့တော့ maximum aggregate ကိုကြီးခြင်းအားဖြင့်နော်ဒီ rainbow sin fiber တွေပါတွေအကုန်လုံးကိုလည်းထည့်သွင်းတဲ့အခါမှာအဲ့ aggregate site တွေပေါ့လေဒီမှာရှိတဲ့ရည်စာတွေကိုလည်းထည့်သွင်းစဉ်းစားရမှာဖြစ်တယ်ဒါမှပါလို့ဆိုရင် concrete ပါလက်တဲ့เนาะတက်စာတွေเนาะ concrete ရဲ့အမျိုးအစား concrete grading တွေ concrete အမျိုးအစားပေါ်မူတည်တယ်အဲ့တော့အဲ့ဒီမှာပါတဲ့ရည်စာတွေအမျိုးအစားပေါ်မူတည်ပြီးတော့ concrete အမျိုးအစားတွေရှိကြတယ်ထို့အတူပဲ concrete ရဲ့မှာပါတဲ့เนาะအရွယ်အစားတွေဒီမှာပါ render တွေနဲ့เนาะဒီ aggregate အဲ့ဒီမှာပါတဲ့ရည်စာတွေအရွယ်အစားပေါ်မူတည်ပြီးတော့မှ concrete ရဲ့เนาะအမျိုးအစားတွေပုံတန်တန်တွေပြောင်းလဲသွားမှုရှိတယ်အဲ့ဒီကမှာဆိုရင် concrete အနေနဲ့ရဆိုရင်เนาะဒီ sand တွေเนาะ coarse aggregate ratio တွေပါတယ်ဒီမှာဖဲရမယ်သဲနဲ့เนาะရည်စာတွေအချိုးအစားတွေပါတယ်အဲ့တော့သဲနဲ့ရည်စာအချိုးအစားပါဟိုဆိုရင် concrete ရဲ့ဟို packing လုပ်တဲ့အမော်ပါမူတည်နေတာဖြစ်တယ်ဒါ concrete ရဲ့အလုံးထုတ်ဆောင်မှုကိုလည်းပဲဩစာတက်ရောက်နေတာဖြစ်တယ်အဲ့ဒီခါမှာပို့ပြီးတော့လည်းပဲเนาะသဲကိုပို့ပို့များများပြသွားတယ်ဆိုရင် concrete ကတဖြည်းဖြည်းပို့ပြီးပွာလာတယ်ပွာလာတဲ့နောက်ခါเนาะအဲ့ဒီခါမှာပို့ပြီးတော့เนาะစီကမှုကိုပို့ပြီးတော့เนาะပို့ပြီးတော့ကတ်လာတယ်ဖြစ်တယ်ဒါပေမဲ့နော်အဲ့လိုပြုလုပ်ခြင်းအပြင်ဆိုရင်ဟိုတညီစွင့်ဖြစ်မှုကိုယော့ကျနေတာဖြစ်တယ်။အဲ့အဲ့မှာ aggregate တွေ cement တွေ ratio ရတယ်လိုရတယ်ပါဝင်တဲ့ရည်စာနဲ့နော်ဒီလိုဗီလာမင်းနဲ့အချိုးအစားတွေအဲ့အဲ့လိုအချိုးအစားအားလည်းပဲ concrete ကနော်တန်ဖိုးပေါ်လဲမူတည်နေတာဖြစ်တယ်။နော်ထို့အတူပဲဒီဆက်မှုဆိုင်ရာအရေးချင်းတွေနော်နောက်က
တည်ငြိမ်မှုအခြေအနေပေါ်မှာလည်းပဲဒီအဲ့ဒီမှာပါတဲ့ရည်စားနဲ့เนาะဒီကွန်ကရစ်ရဲ့เนาะပါဝင်တဲ့စီးမံပေါ်လေးဘီလာမီအချိုးစားဆိုရင်အများကြီးဩဇာသက်ရောက်နေတာဖြစ်တယ်အဲဒါမို့ဒီ equation missing procedure ဒါတော့ဘာလဲကွန်ကရစ်မှာเนาะ cost aggregate မှာဆိုရင်ဘယ်လိုရောဆက်ရမလဲเนาะကွန်ကရစ်မှာပါတဲ့ပစ္စည်းမျိုးစားတွေဆိုရင်ရောဆက်တဲ့နည်းတွေ step ကို step by step ပေါ်ပြလာတယ်ဘယ်လိုကွန်ကရစ်ကိုဖြစ်အောင်ရည်တွေရောဆက်မယ်ရည်စားရဲ့ဘယ်လိုစမ်းပန်ဘီလာမီရောဆက်ရမယ်ဆိုတာကိုဒီမှာပေါ်ပြထားတာဖြစ်တယ်ကားရင်းကြတော့ဗာလဲဆိုတော့ဒီဒီကွန်ကရစ်ရဲ့เนาะကွန်ကရစ်ကိုဓတိထားရမှာဖြစ်တယ်เนาะအဲ့ဒီခါမှာဆိုရင်တော့ဘယ်မှာပုံတွန်းသွားပြီးတဲ့ခါမှာဆိုရင်အဓိကဓတိထားရမှာဖြစ်တယ်အဲ့ဒီခါမှာကွန်ကရစ်အနေနဲ့ ਆ ဆိုရင်တော့အကောင်ဆုံးလှုပ်ဆောင်မှုနိုင်ရေချမ်းတွေရှိရမယ်နောက်ပြီးတော့တင့်တော်တဲ့အပူချိန်เนาะအပြောင်းအလဲ range တွေလိုအပ်တယ်အဲ hydrogen fast hydrogen process တွေလည်းများများဆန်းဆန်းเนาะသူကစီးကပ်သွားဖို့လည်းလိုအပ်တာဖြစ်တယ်အဲ့ဒီအကြောင်းမလို့ဒီလိုကားရင်းကွန်ကရစ်ကိုတူလို့เนาะဒီလိုချောင်းပြုတ်နေတဲ့အချိန်မှာဆိုရင်အဓိကထားရမယ်သူတို့ကွန်ကရစ်မှာပါတဲ့အစိပ်ပိုင်းတွေအရဆိုတဖြည်းဖြည်းနဲ့เนาะဒီဆိုထိုင်းရနေဖြည်းရော့เนาะမာကျော်ွားဖို့လည်းလိုအပ်တာဖြစ်တယ်အဲ့လိုလိုအပ်ပြုလုပ်ခြင်းရပြီးเนาะတည်တော်တဲ့တင်အားရှိဖို့လိုတယ်နောက်ကဒုတယ်ရလည်းတည်ငြိမ်မှုရှိရမှုလိုရဖြစ်တယ်အဲ့တော့အဲ့ဒီမှာเนาะ improper hydration ဖြစ်တဲ့ဆိုရင်ကွန်ကရစ်မှာเนาะ moisture တွေဖြစ်လာတဲ့အဲ့မှာသူ့မှာ moisture တွေဝင်လာတဲ့ကွန်ကရစ်ရဲ့เนาะဒီမှာဆိုရင်တော့ defect တွေဖြစ်လာတာဖြစ်တယ်เนาะအပြစ်ချက်တွေပေါ်လာတဲ့အဲ့မှာဆိုအင်အားရလည်းပဲလုံလောက်မှုရှိတော့ဘူးအဲ့ဒီခါမှာကွန်ကရစ်ရဲ့အရွယ်စားတွေဒါလည်းအတိုင်းဒါတွေ ਆ ဆိုရင်တော့မတည်ငြိမ်မှုတွေဖြစ်လာတာဖြစ်ဒါကြောင့်မလို့ကွန်ကရစ်ပစ္စည်းတွေ ਆ ဆိုရင်အတားကွဲတာတွေအတားတွေဖြစ်တယ်ရောက်လို့အဲ့ဒါကြောင့်မလို့ဒီကားရင်းဟာဆိုအရေးကြီးတဲ့ဖြစ်တာဖြစ်တယ်စနစ်တကျလည်းကားရင်းလုတ်ဖို့ ਆ ဆိုရင်ကွန်ကရစ်ကအရေသွေးပေါ်အများကြီးဩဇာတက်ရောက်နေတာဖြစ်တယ်ရောက်လို့အဲ့ဒီကားရင်းပြုလုပ်ဖို့နေရာဆိုရင်တက်နိုင်တဲ့နော်ဆာဂရိတ်တွေဖောင်းနေအဲ့ဒါတွေမှာဆိုရင်စိုးစုပ်ဖို့လိုအပ်တယ်တင်တော်လေเนาะဒီလိုလား aggregate တွေရည်စားတွေကိုလည်းပဲเนาะစုစွနေဖို့ပြုလုပ်ဖို့လိုအပ်တယ်အဲနောက်တစ်ခါအဲ့ဒီမှာရှိတဲ့ sand shape တွေကိုလည်းပဲစနစ်ကျကာဝယ်ပေးထားရမှာဖြစ်တယ်အဲ concrete နဲ့ပတ်သက်လို့เนาะအဲ့ဒီမှာပါဝင်တဲ့ရည်စားတွေရေနဲ့ရောဆက်တဲ့ခါလည်းအရေးကြီးတာဖြစ်တယ်အဲအဲ့ဒါတွေအကုန်လုံးအစင် concrete ကเนาะကာပါပြုလုပ်ရမယ် high temperature rain ကိုပြုလုပ်ရမှာဖြစ်တယ်နောက်က compensating concrete မှာဆိုရင်သုံးပြုရမယ်ဒါတွေအားဆိုရင် concrete နဲ့ပတ်သက်လို့เนาะဒီလိုကောင်းတဲ့နော်ကွန်ကရစ်ဆက်ဖြစ်သွားဖို့အတွက်လိုအပ်တဲ့နော်အချက်လက်တွေဖြစ်တယ်ဒါဆိုရင်ဒီမှာရှိတဲ့ပေါ်ပြတယ်အားဆိုရင်ကွန်ကရစ်ပြုလုပ်ဖို့တဲ့အရေးချင်းတွေဒီမှာဆိုရင်နော်ကွန်လုံးကပါတဲ့ပစ္စည်းမျိုးစားတွေကိုပေါ်ပြထားတယ်အဲ့တော့ဒီ equation ကတော့ပါလို့ဆိုနော်ပါဝင်တဲ့ equation တွေပေါ့လေအဲ့ဒီမှာ W stock ကတော့ဒါအဲ့ဒီမှာပါဝင်တဲ့ဒီလိုနော်ရည်စားတွေပါတယ် WOD ကတော့နော် oven နဲ့ပတ်သက်လို့နော်6ခန္ဓာတဲ့ရည်စားမျိုးစားတွေပါတယ်အဲ့ဒါနဲ့ပတ်သက်တဲ့ဒီ equation ကိုဖော်ပြထားတာဖြစ်တယ်အဲအဲ့ဒီကောင်မှဆိုရင်တော့ MC SSC ကြတော့ပါလဲဆိုရင်နော် concrete အမျိုးအစားနောက်က concrete နော် WSSC ဆိုတာရှိတယ်အဲအဲ့မှာပါဝင်တဲ့ဒီနော်ဒီလိုရည်စားတွေနဲ့ပတ်သက်တဲ့နော်အလေးချိန်တွေဖော်ပြထားတယ်နော် absorption capacity ကဘယ်လောက်ရေဦးနော်စုပ်ယူသွားမလဲဆိုတဲ့ equation ကတော့ဒီညီမကြီးနဲ့ဖော်ပြထားတာဖြစ်တယ်အဲနောက်ကအဲ့မှာရှိတဲ့နော်ကွန်ကရစ်ကနဲ့ density တွေတိတ်သီးမှုတွေနောက်ကရေချိန်တိတ်သီးစာတွေဒါတွေပြတ်တဲ့ equation တွေဒီမှာဖော်ပြထားတယ်အဲဒါ equation ကတော့ဒီမှာကွန်ကရစ်ပတ်သက်တဲ့ရေချိန်တိတ်သီးစာတွေတိတ်သီးခြင်းတွေ WSC လမ်းမိုးတွေအဲဒါကွန်ကရစ်နဲ့ပတ်သက်လို့နော်ရေတွေးတွေတွက်ချက်တဲ့နော်ညီမချင်းတွေကိုဒီမှာဖော်ပြထားတာဖြစ်တယ်ဒါကတော့ကွန်ကရစ်နဲ့ပတ်သက် unit weight တွက်တဲ့ညီမချင်းကိုဒီမှာဖော်ပြထားတယ်ဒါတော့ပါလဲဆိုရင်ကိုလုံးမှာပါတဲ့ရည်စားတွေနဲ့ပတ်သက်လို့တွဲရတဲ့ညီမချင်းဖြစ်တယ်။အဲအဲဒီကမှာရှိတဲ့ကွန်ကရစ်အမျိုးအစားတွေမှာပါဝင်တဲ့ grain တွေမှာပါတဲ့အမျိုးအစားနဲ့ပတ်သက်လို့တော့ scrap တွေကိုဒီမှာဖော်ပြထားတာဖြစ်တယ်။အဲဒီကတော့ဒီကွန်ကရစ်ကိုမှရည်စားရွေးတဲ့ခါမှာဘယ်လိုပုံစံမျိုးဖြစ်ရမလဲ။နော်ဒီ equation ဖော်ပြထားတယ်။အဲဒီကမှာအဲကွန်ကရစ်မှာရှိတဲ့ binder wall မူတည်ပြီးတော့မှနော်ဘယ်လိုဖြစ်ရမလဲ။ဒီမှာကွန်ကရစ်မှာပါတဲ့ရည်စားအမျိုးအစားရဲ့အမျိုးနော်ပုံတန်းတွေကိုဖော်ပြထားတာဖြစ်တယ်။အဲ့ရည်စားနဲ့ပတ်သက်လို့ကွန်ကရစ်ကိုပြုလုပ်တဲ့ခါမှာဆိုရင်နော်တာမိုပလတ်စတစ်နဲ့တာမိုဆက်နဲ့နှစ်ခုကွာခြားမှုတွေအဲ့အဲ့ဒီကမှပါတဲ့ကွန်ကရစ်မှာပါတဲ့ထည့်သွင်းရတဲ့တာမိုပလတ်စတစ်တွေတာမိုဆက်တွေအဲစလိုမာတွေအဲသုံးမှာပါတဲ့အရေးချင်းတွေတန်ဆိုင်းစပရင်တွေရဲ့ဂရက်ကိုဒီမှာဖော်ပြထားတယ်အဲ့ဒီကိုကျတော့ပါလဲဆိုရင်ကွန်ကရစ်ကိုပြုလုပ်တဲ့ခါမှာဆိုရင်နော်အစင်စားမှရှိတဲ့ကွန်ကရစ်မှာရှိတဲ့ဓာတုပြားဓာတ်ပေါင်းတွေနော်အပူပေးတဲ့ပြီးတဲ့စနစ်ထုတ်လုပ်တဲ့ခါမှာကွန်ကရစ်ထုတ်လုပ်မှုနီလာစင်မှာရှိတဲ့နော်ပါဝင်လာတဲ့ဓာတုပြားဓာတ်ပေါင်းတွေရဲ့ဓာတ်ပြုမှုညီမျှရင်းတွေဖြစ်ကြတယ်နောက်ကအဲ့ပေါ်လင်းစီမံကိုတိဆောက်တဲ့နော်နီးကိုဖော်ပြထားတယ်ဒါကတော့ပေါ်လင်းစီမံကိုတိဆောက်တဲ့နီးဘလို့ပေါ်လင်းစီမံကိုတိဆောက်မယ်ဆိုတာကိုလာဒီညီမကြီးကဖော်ပြထားတယ်အဲ့ဒါနဲ့ပတ်သက်လို့နော်လိုအပ်တဲ့ chemical equation တွေလည်းဒီမှာဖော်ပြထားတာဖြစ်တယ်ဒီပေါ်တော့အဲ့ပေါ်လင်းစီမံကိုတိဆောက်ပြုလုပ်ဖို့အတွက်လိုအပ်တဲ့နော် diagram ဖြစ်တယ်
ဘလို့နော်အစဉ်စဉ်စဉ်ဒီပစ်ပေါ်လန်းစီမံရအောင်ဘလို့တွေပြုလုပ်တယ်ဆိုတော့ဒီမှာပုံမှာဖော်ပြထားတယ်ဒါကတော့တကယ်လက်တွေ့နော်ပုံဖြစ်တယ်အဲဒီပေါ်လန်းစီမံတည်ဆောက်တဲ့ကွန်ကရစ်ဆက်ယုံနဲ့ပတ်သက်တဲ့နော်ဒီဓာတ်ပုံကိုဖော်ပြထားတာဖြစ်တယ်အဲဒီအခုရှိရတော့အဲ့မှာရှိတဲ့ကွန်ဆူမာချင်း limestone တွေကိုဘလို့အပူပေးမလဲနော်ဒီမှာမြေဆီးတွေဘလို့ရှိမလဲ iron ore တွေဘလို့ပေါင်းမလဲဘလောက်အပူချိန်ပေးရင်ဘလို့ပစ္စည်းတွေ chemical ဓာတ်ပြူလာတွေဖြစ်ပေါ်လာတယ်ဆိုတော့ဒီမှာဖော်ပြထားတာဖြစ်တယ်အဲ့ဒီကိုရတော့အဲ့မှာရှိတဲ့ကွန်ကရစ်မှာပါတဲ့ဓာတ်ပြူလာပစ္စည်းမျိုးတွေရဲ့နော်အချိုးအစတွေအဲ့အဲ့ဒါနဲ့ပတ်လို့ high tensile strength ပေါ်မူတည်ရွေးမှာကွန်ကရစ်ရဲ့အရေချင်းတွေဆွဲထားတဲ့ grade တွေဖြစ်ကြတယ်ဒါကတော့အဲ့ကွန်ကရစ်မှာပေါ်လန်းစီမံပါတဲ့အရေးကြီးတဲ့ compound တွေရဲ့နော်ပတ်သက်တဲ့ဇာတ်တွေဖြစ်တယ်အဲ့မေဂျာကွန်ပေါင်းတွေပါတယ်ပါတယ်နိုင်ရသူနဲ့ပတ်တဲ့ဓာတ်ပြူလာဓာတ်ပြူကိုညီမျှခြင်းတွေအဲ့ဒီကမှာ general purpose ပေါ်လန်းစီမံပါတဲ့ outside မျိုးမျိုးတွေသူရဲ့သင်္ကေတတွေသူရဲ့နော်နာမည်တွေသူရဲ့ weight percentage တွေရှိတယ်ကိုဖော်ပြထားတာဖြစ်တယ်နော် hydration ကတော့ပါလဲဆိုရင် concrete အနေနဲ့ဆိုရင်အလုပ်လုပ်တဲ့အခါမှာဆိုရင်ဒီ cement particle တွေတစ်ခုနဲ့တစ်ခုကြားမှာနော် reaction ပြလာတဲ့ဓာတ်ပြူမှုတွေဖြစ်လာတယ်အဲနောက်ကရေနဲ့ဓာတ်ပြူမှုတွေဖြစ်တယ်ဓာတ်ပြူရပစ္စည်းတွေနဲ့ပတ်သက်လို့ဓာတ်ပြူမှုတွေဖြစ်လာတယ်တက်ပြီလေအဲ့ဒါလေးရာဆိုရင်ဒီ concrete ကနော်အရေသွေးတော်မူတည်နေတာဖြစ်တယ်အဲ့ဒါတော်မူတည်ပြီးတော့မှ concrete ကဘယ်လောက် set ဖြစ်သွားမလဲဘယ်လောက်နော်မာကျော်သွားမလဲအဲ့ဒီအချက်တွေဟာအရေးကြီးတာဖြစ်တယ်ဒါပေမဲ့အဲ့ဒီ concrete ကတပြည့် set ပြီးတော့မှမာကျော်သွားခြင်းသည်ဒီ dehydration hydration ဖြစ်တယ်လို့ဟောတယ်အဲ့တော့အဲ့ဒီ concrete တွေအားဆိုရင်မာကျော်တဲ့ concrete အမျိုးအစားတွေကိုနော်မာကျော်မှုဟာဘာဝနော်အဓိကအော်သာသိအောင်နေဆိုတော့အဲ့လို hydration လုပ်တဲ့နည်းလမ်းစဉ်ဟာဆိုရင် concrete ဘလို့မာဝါလို့ဆိုတဲ့အချက်ပေါ်မှာသူအဓိကကြာနေတာဖြစ်တယ်အဲ့တော့ pure cement ကွန်ပေါင်းနဲ့ပတ်သက်လို့မာကျော်ရတယ်ဆိုရင်အဲ့ဒီကွန်ပေါင်းစီမံမှုနော်ကွန်ပေါင်းကမာကျော်ရတယ်မာကျော်ရတဲ့အခါမှာနော်ဒီမှာရှိတဲ့နော် equation တွေပေါ်ပြထားတယ်အဲ့ဒီ calcium hydrate တွေနော် calcium silicate တွေကတခုတခုဓာတ်ပြုပြီးတော့မှဘယ်လိုမာကျော်ရတယ်ဆိုတော့ဒီဓာတ်ပြုပြန်ညီညာခြင်းတွေပေါ်ပြတာဖြစ်တယ်အဲ့အဲ့ဒီအခါမှာ concrete set ဖြစ်ဖို့တဲ့ဒီ concrete အမျိုးအစားမှာပါဝင်တဲ့နော်အမျိုးအစားတွေမူတည်ပြီးမှ concrete set ဖြစ်ဖို့ဘယ်လောက်ကြာစဲဆိုတဲ့ graph ကိုဒီမှာပေါ်ပြထားတယ်ရောဒါအားပါဆိုရင်ဒီကွန်ကရစ်မှာရှိတဲ့ပစ္စည်းမျိုးအစားတွေ reaction state တွေเนาะ reaction ဘယ်လိုမျိုးနဲ့ reaction တွေဖြစ်တဲ့ chemical process ဘယ်လိုဖြစ်တယ်လဲဘာနဲ့ကွန်ကရစ်နဲ့เนาะဆက်ဆံနေလဲဆိုတာကိုအဲ့ဒီမှာရှိတဲ့เนาะဓာတ်ပြုပြပစ္စည်းမျိုးတွေထပ်ပြုတဲ့ဒီဇာတ်မှာဇာတ်ကွက်ကိုဖော်ပြထားတာဖြစ်တယ်ဒီပိတ်ဆက်အောင်ပါလဲဆိုတော့ဒီကွန်တိနီယာကိုဘိုင်းတာလုပ်တဲ့ပစ္စည်းမျိုးနဲ့ပတ်သက်လို့เนาะဘယ်လိုဆွဲတဲ့ graph ကိုဖြစ်တယ်အဲ့တော့အဲ့ဒီ flat concrete base မှာเนาะသူ့ရဲ့ထွက်လုပ်တဲ့အခါမှာဆိုရင်ဒါထုတ်လို့ပို့အတွက်ဒီလိုအပ်တဲ့နော် graph ပုံဖြစ်တယ်အဲအဲ့ဒီကမှဆိုရင်ဒီ concrete ကိုမှနော်ဒီလိုနော် safe ဖြစ်ဖို့အတွက်နော်ဒီဓာတ်ရက်စင်းနဲ့ဘလို့ပေးမလဲအဲ့ဒါနဲ့ပတ်သက် graph ပုံတွေဖော်ပြထားတယ်အဲ့လို set ဖြစ်သွားတဲ့အခါမှာဆိုရင် concrete မှာရှိတဲ့နော် particle တွေရာပုံစံတွေ mixture တွေဘလို့ရှိတယ်ဆိုတာဒီဓာတ်ပုံတွေမှာဖော်ပြထားတာဖြစ်တယ်အဲဒီကတက်ဆိုင်ရာနော်ဒီ graph တွေလည်းဖော်ပြထားတာဖြစ်တယ်အဲဒီပုံကတော့ဘာလဲဆိုရင်ဒီ concrete temperature ပေါ်မူတည်ရွေးမှ concrete set ဖြစ်တဲ့နော်ဒီ characteristic graph တွေဖြစ်ကြတယ်အဲ့တမ်ပရေချာမူတည်ကာရစစ်ဂတ်တွေကွန်ကရစ်မျိုးမျိုးရဲ့နော်ဆက်ဖြစ်တဲ့ပုံတွေကိုဖော်ပြထားတယ်။ဒါကတော့အဲ့ဒီမှာရှိတဲ့ကွန်ကရစ် hydration process တွေမှာနော်အဆင့်အဆင့်ကိုမူတည်ပြီးတော့မှနော်သူ့မှာရှိတဲ့ဓာတ်ပြုဓာတ်ပြုမှုတွေ reaction ပြုမှုတွေကိုဒီဇာတ်မှာဖော်ပြထားတာဖြစ်တယ်။အဲ့တော့နောက်ကအဲ့နော်ပေါ်လဲစီမံကိုစမ်းသပ်တဲ့နည်းတွေဖော်ပြတယ်။စသရင်က fitness တွေဘလောက်နော်စာဖိ area နဲ့ weight နဲ့အဲ့အချိုးအစားကိုစမ်းသပ်တဲ့ equation ဒါဒီမှာဖော်ပြထားတယ်။အဲ့တော့ဒါအဲ့လိုစမ်းတတ်တဲ့ကိရိယာကိုတော့ဒီမှာဖော်ပြထားတာဖြစ်တယ်။ဒါကတော့အဲ့စမ်းတတ်တဲ့ပတ်သက်လို့နော်ဒီကွန်ကရစ်ကိုမှတက်စ်လုပ်တဲ့ကိရိယာတွေဒါတော့ဖော်ပြထားတာဖြစ်တယ်။အဲ့လိုဖြစ်တဲ့အခါမှာနော်အဲ့ဒီမှာ geo polymer တွေကိုမှပါတဲ့ပစ္စည်းမျိုးတွေဓာတ်ပြုပြတာ chain တွေကိုဖော်ပြထားတာဖြစ်တယ်။နောက်ထပ်အဲ့ဒီကမှဆိုရင်ဒီလိုနော်ကွန်ကရစ်ကိုနော်ပေါင်းဆက်တဲ့ပစ္စည်းမျိုးတွေမူတည်ပြီးတော့မှသူတို့ရဲ့အလုပ်လုပ်ဆိုင်စွမ်းတွေဘလောက် setting ကို control လုပ်ဖို့တွေသူရဲ့ in air တွေသူတို့ရဲ့ကြာရှည်ခံနိုင်မှုတွေအားဆိုရင်ပါဝင်တဲ့ admixture type ပေါ်တွေလည်းမူတည်နေတယ်ဘလို့နော် admixture ရဲ့အမျိုးအစားပေါ်လည်းမူတည်တယ်အဲ့ဒါတွေပေါ်ဒါဆိုရင် concrete ရဲ့အလုပ်လုပ်ဆောင်မှုတွေ set control လုပ်မှုတွေ in air ဖြစ်မှုတွေကြာရှည်ခံနိုင်မှုတွေကိုအများကြီးဩဇာသိအောင်နေတာဖြစ်တယ်ဒါကတော့ပါလို့ဆိုရင်အဲ့မှာရှိတဲ့ admixture အမျိုးအစားမျိုးတွေနော်အဲ့ဒါနဲ့ပတ်သက် admixture အမျိုးအစားတွေကိုဖော်ပြထားတယ်နောက်က control ကိုနော် setting ကို control လုပ်တဲ့ admixture တွေကိုလည်းဖော်ပြထားတာဖြစ်တယ်အဲ့တော့အဲ့ဒီ setting control admixture ကိုမူတည်ပြီးမှကွန်ကရစ်ဘယ်လိုဆက်ဖြစ်တယ်လဲဆိုတာကိုလည်းဒီ graph တွေမှာတွေ့ရမှာဖြစ်တယ်အဲ့အဲ့ဒါနဲ့ပတ်သက်လို့ concrete ကိုဘယ်လိုနဲ့သုံးတယ်လဲเนาะနောက်တစ်ခါ concrete မှာပြန်ပြီးတော့လည်းပြန်ပြီးမာအောင်အောင်ဘယ်လိုပြုလို့မလဲเนาะ concrete မာကျော်မှုကိုမှဘယ်လိုเนาะအချိန်ပို့ပြီးတော့အချိန်ပို့မြင့်တက်လာအောင်ဘယ်လိုလုပ်ရမလဲဆိုတာကိုဒီဇာတ်တွေမှာဖော်ဒီမှာဖော်ပြထားတယ်
အဲ့တော့နောက်တစ်ခါဒီကွန်ကရစ်ကို air handling ဖြစ်တဲ့အခါမှာဆိုရင်ရှိတယ်နော်ဒီလိုကွန်ကရစ်နဲ့ပတ်သက်လို့အဲ့မှာရှိတယ်နော်ဒီဒိုင်ဂရမ်ဖော်ပြထားတယ်အဲ့ဒီကမှာကွန်ကရစ်မှာရှိတယ်နော်ဒီ hydrated cement ပေးစင်မှာပါတဲ့ဒီ solid ဒီအဲ့အရာလေးတဲ့နော်ဟိုပုံစံအမျိုးမျိုးတွေဘယ်လိုကွဲပြားခြားမလဲဖြစ်လဲဆိုတော့ဒီဇာတ်မှာဖော်ပြထားတယ်ဒါမှာဖော်ပြထားတယ်အဲ့ဒီကမှာတစ်ခုနဲ့တစ်ခုနော် spacing factor တွေအဲ့ဒါကိုမူတည်ပြီးတော့မှဘလောက်ကြာရှည်ခံနိုင်မှုရှိတယ်ဆိုရယ်ဒီဇာတ်လေးဖော်ပြထားတယ်ဒါကတော့အဲ့ဒီမှာရှိတဲ့ content မှာဒီနော် content ကိုကွန်နော်ကွန်ကရစ်ကိုကြာရှည်ခံနိုင်ဖို့အတွက်ဘယ်အချက်လက်တွေကနော်ဦးအကျိုးသက်ရောက်နေသလဲနော်သူ့ရဲ့နော်ဖိနိတ်အားနဲ့ဘလို့ဆက်ဆက်နေလဲဆိုတာကိုဒီဇာတ်မှာဆက်ဆက်မှုမှာတွေ့ရမှာဖြစ်တယ်အဲ့ဒါတော့ဗာလဲဆိုရင်ကွန်ကရစ်နဲ့ပတ်သက်တဲ့ percentage တွေပေါ့လေအဲ့မှာပါဝင်တဲ့ concrete percentage တွေအဲ့မှာပါဝင်တဲ့ gas တွေနဲ့ပတ်သက်လို့နော် percentage တွေပေါ်ပြထားတာဖြစ်တယ်အဲဒီကတော့အဲ့ကွန်ကပါတဲ့ရေရဲ့အမျိုးအစားတွေရေအမျိုးအစားကိုမူတည်ပြီးတော့မှဘလောက်သုံးပြရမလဲနော်ဘလို့ပါဝင်ခြင်းနဲ့ကာကွယ်ရမလဲအဲ့ဒါကြီးပေါ်ပြထားတာအဲ့ဒီကမှအဲ့မိုင်းဟာဒနဲ့ concrete မှာဆိုရင်မာကျော်ရတဲ့ concrete တွေမှာရှိရပါဝင်တဲ့ပစ္စည်းအမျိုးအစားတွေစီလီကာတွေအဲ့ဒါကြီးမူတည်ပြီးတော့နော်သူတို့ရဲ့အကျိုးသက်ရောက်မှုတွေအဲ့ဒါကြီးပေါ်ပြထားတာဖြစ်တယ်နော်ရေကိုရောဆက်တဲ့ခါမှာဆိုရင်ဘလို့ရောဆက်မလဲနော်ဒီဟာဒီဇာတ်မှာတွေ့ရမယ် concrete ကိုသုံးတဲ့ခါမှာဆိုရင်နော်လိုအပ်တဲ့နော်ရေကစီမံပေါင်းတဲ့တပ်မှန်လို့ react လုပ်နိုင်ရမယ်တင်းတော်တဲ့နော် hydrogen process လည်းဖြစ်နိုင်ရမယ်အဲ့ဒီမှာပေါင်းတဲ့နော်ရေအနေရဆိုရင် lubricant နော်ချောစီနဲ့ဆောင်ရွက်ပေးရမယ်အလုပ်လုပ်လဲကောင်းအောင်လုပ်နိုင်ရမှာဖြစ်တယ်အဲ့ဒီခါမှာ concrete မှာရှိတဲ့နော်စီကမှုတွေတစ်ခုခုရမှာလိုအပ်တဲ့နော်ဒီနေရာလဲပေးထားနိုင်ရမှာဖြစ်တယ်အဲ့ဒီခါမှာလိုအပ်တဲ့ရေကိုထည့်သွင်းလိုက်တဲ့ခါမှာဆိုရင်လိုအပ်တဲ့အလုပ်လုပ်ဆိုင်မှုစွမ်းရင်လည်းရှိလာဖို့လိုတယ်ဒီလိုလုပ်နောက်က hydrogen process ကိုလည်းပဲနော်ပို့ပြီးတော့ကောင်းအောင်ပြုလုပ်နိုင်ဖို့လိုတယ်ဒါဆိုရင် concrete ကိုရေပေါင်းထည့်ခြင်းနဲ့ပတ်သက်တဲ့အကြောင်းကိုဖော်ပြထားတာဖြစ်တယ်အခုဒီနေ့နော်တင်ပြတဲ့အကြောင်းအရတော့ပါဆိုရင် advanced concrete technology အကြောင်းကိုဖော်ပြတယ် concrete technology မှာ concrete ထုတ်လုပ်ဖို့အမျိုးအစားတွေ concrete ရဲ့အရေးချင်းတွေသူ့မှာပါဝင်တဲ့နော်ဒီဒီဒီစီမျိုးစားတွေအဂရိတ်တွေရည်စားတွေအဲ့ဒါတွေရဆိုရင်နော်တူနဲ့ပတ်သက်တဲ့နော် equation တွေကိုဖော်ပြထားတယ်ဘလိုနဲ့ဘယ်အချက်တွေရဆိုရင် concrete hardening လုပ်ဖို့အတွက်နော်အရေးပါတယ်ဆိုတဲ့အချက်တွေဘယ်အချက်တွေရဆိုရင် concrete ကနော်ကောင်းအောင်မလုပ်နိုင်ဖို့ကြာရှည်ခံနိုင်ဖို့အဲ့အချက်တွေကိုဒီနေ့ရှင်းပြထားတာဖြစ်တယ်ဒါတွေအကုန်လုံးအခုပြောပြချက်ကိုမူတည်ပြီးတော့မှအခုသင်ခန်းစာကိုဖတ်ပါဖတ်ပြီးတော့ကိုယ့်ရဲ့နားလည်မှုမှတ်စုကိုစာမျက်နှာ20အင်္ဂလိပ်လိုရေးပြီးတော့တင်ပြဖို့လိုပါလိုပါပါတယ်